ခုတော့တောင်းထားတဲ့စကားရီ review ထုတ်မပေးရတာလေကြာပြီဆိုတော့ TikTok မှာရော YouTube မှာပါ review လုပ်ပေးဖို့ request ရှိတဲ့ Blonde 2022ကို review လုပ်ပေးပါမယ်။ Blonde ရုပ်ရှင်ကတော့အားလုံးနဲ့မဆိုင်တဲ့ကန်နဝင်းမင်းသမီးကြီး Marilyn Monroe ရဲ့ဘဝအကြောင်းရေးသားထားတဲ့ဝတ္ထုကိုပြန်လည်ရိုက်ကူးထားတဲ့ docudrama tragedy မျိုးစားစကားပါ။ Blonde ဟာရုပ်ရှင်ကားတကားထက်ပိုပါတယ်။အဲဒီကကာလက Hollywood ရဲ့ကြော်ကြားတဲ့လူတွေရဲ့ဘဝအခြေအနေနဲ့ဒီလောကရဲ့ရှုပ်ထွေးဆန့်ကျင်မှုတွေနဲ့အတူအညီဟောက်ဆန်တဲ့ပုံစံတွေကိုမိမောက်ထိုးပြသွားပါတယ်။နော်မာဂျင်းစ်ကနေမာရီလင်ဖြစ်လာတဲ့တခြားတားရဲရီကြမှာပြေးလွှားနေရတဲ့သားကောင်ငယ်လေးလိုမာရီလင်ရဲ့အလားအပါကိုအရသာခံစားသုံးကြကြတဲ့ပုရိသရီကြကမာရီလင်ရဲ့ဘဝကကြေကွဲစရာပါ။တရုတ်ဆောင် NRT RMS ကဒီကမှမာရီလင်အပြေးအဝါတော့မဖြစ်ခဲ့ပေမဲ့စိတ်နှစ်ပြီးတော့စူးစမ်းထားမှန်းသိတာစီပါတယ်။ဒီကကိုဘာကြောင့် 17+ အပြေးထုတ်တာလဲဆိုတာကဒီကစထွက်တုန်းကမေကွန်းထုတ်စရာဖြစ်ခဲ့ပေမဲ့ Writer ရဲ့ပြချင်တဲ့အမှုပညာတန်ဖိုးကိုခံစားရတဲ့အတွက် 17+ ဖြစ်သွားတာကတကယ်ကိုဖြစ်တဲ့နယ်လို့ခံစားမိပါတယ်။ရုပ်ရှင်တကားလုံးမှာ black and white နဲ့ color နှစ်မျိုးဖြစ်နေတဲ့အချက်ကိုပိုအသေးပဲရှိစေချင်ခဲ့ပေမဲ့ writer ကဒီတိုင်းအရပါနှစ်မျိုးခံစားရအောင်ဖန်တီးထားတာဆိုတော့ခံစားချက်အောက်သွားပေမဲ့ကြည့်ရတဲ့အမြင်တစ်မျိုးဖြစ်နေတာတော့သဘောကျမိပါတယ်။ဒီလိုရုပ်ရှင်တွေအတွက်ကအမြင် Orient နဲ့ Critics တွေကြားအမြင်မတူကြလို့ Orient တွေအတွက်ကတော့သဘောကျခြင်းစရာစကားမဖြစ်ခဲ့ပေမဲ့ Blonde ဟာနှလုံးသားနဲ့ကြည့်ရင်တော့တိတ်ကိုလှပတဲ့ဇာလံတစ်ပုဒ်ဖြစ်မှာပါ။ Blonde ဟာလက်ရှိမှာ IMDb 5.5 နဲ့ Rotten Tomato 42% ရရှိထားပါတယ်။